Nameji equation for the formation of ozonite or ozonolysis. Ozonolysis lo le takaja made formation of ozonite to mo ozonolysis lo pyoba Paramaso formation of ozonite ko yin pyoba me. CH2 double more CH2 plus ozonite so teniya bi ozone pound che pyoba ozone so formula ga O3 ba. To the catalyst lo bare chloroform base CH3 CHCl3 ကိုထပ်ပေးရပါမယ်။ဒီနေ့ပဲ chloroform ရဲ့ formula CHCl3 ပါ။ကဲပေါင်းဖို့ပေါင်းနေကြည့်မယ်။ addition လုပ်မယ်ဆိုတော့ carbon double bond carbon ပဲလောက်ရပါမယ်။ carbon double bond carbon ပေါ်မှာ O သုံးလုံးမှာတစ်လုံးပေါ်မှာပေါင်းမယ်။လာပေါင်းမယ်။သုံးလုံးရှိတယ်တစ်လုံးပေါ်မှာပေါင်းမယ်။ double bond ဒီတစ် bond ပြတ်ထွက်သွားမယ်။ဒီ O နဲ့ C ကြားမှာနောက်ထပ် bond နှစ်ခုတက်လာပါမယ်။ သို့တော့ O 3လုံးရှိရဆို O တစ်လုံးပေါင်းတော့နောက်ထပ် O 2လုံးကျန်သေးတယ်အဲ့ဒီ O 2လုံးကိုဒီ C ရဲ့အောက်မှာတစ်လုံးနောက်ထပ် C ရဲ့အောက်မှာတစ်လုံးလာပြီး addition လုပ်ပဲပေါင်းမယ်အဲ့လိုကာဗွန်လာပေါင်းရင်ဒီမှာ bond တစ်ခုကျန်သေးတယ်ဒီ bond ဒီပြတ်ထွက်သွားမယ်ပြတ်ထွက်သွားပြီးတော့ C နဲ့ O ကြားမှာ single bond ပေါ်လာမယ်သို့တော့ oxygen မှာ bond နှစ်ခုရှိပါတယ် bond order နှစ်ခုရှိတယ်ဆိုတော့ဒီ O မှာကျတော့ဒီပေါ် O မှာကျတော့ bond နှစ်ခုရှိပြီးတော့အောက်က O နှလုံးမှာ bond တစ်ခုစီပဲရှိပါတယ်ဒါဆိုရင်ဒီမှာ double bond ပေါ်မှာလား double bond မပေါ်ပါဘူးကာဗွန်မှာ bond လေးခုပြည့်သွားပါပြီဒီကာဗွန်လည်း bond လေးခုပြည့်သွားပြီဒါဆိုရင်ဒီ O နဲ့ O ဓာတ်စီဖြစ်ပေါ်လာပါမယ်ဒါကြောင့်ဒီ O ကြမှာနောက်ထပ်တစ် bond ဆိုတော့ oxygen မှာ bond နှစ်ခုဆိုတော့ဒီ structure ကိုရပါတယ်နောက်မှရင်လည်းဒီမှာကြည့်မယ်ဒီလိုဟာကိုနားလည်သွားပြီဆိုရင် CH2 double bond CH2 ကနေပြီး double bond နှစ်ခုလုံးပြတ်ထွက်သွားမယ် CH2 ဘာဘုံမှမရှိဘူး CH2 ဒီမှာတတိပေးမှာဘာတော့မှမထက်ပါနဲ့ဒေါ့လေးထက်တာနဲ့ဘွန်းဆိုပြီးတော့သတ်မှတ်ပြီးတော့အမှားပေးပါလိမ့်မယ်ဒီ CH2 နှစ်ခုကြားမှာဘာဘွန်းတစ်ခုမှမရှိရပါဘူးအဲ့တော့အဲ့ဒီပြောက်သွားတဲ့ဘွန်း double bond ရဲ့အပေါ်တက်တဲ့မှာ O တစ်လုံးရေးမယ်ဒီပြောက်သွားတဲ့ double bond ရဲ့ကာဗွန်ရဲ့အောက်တစ်ခုမှာ O တစ်လုံးစီရေးမယ်ဒါဆို O တစ်လုံးပေါင်းပါပြီပြီးရင် O နဲ့ကာဗွန်ဆက်မယ်ဒီ O နဲ့ဆက်မယ်ဒီ O နဲ့ကာဗွန်ဆက်မယ်ပြီးရင်ဒီ C နဲ့ O ဆက်မယ်ဒီ C နဲ့ O ဆက်မယ်ပြီး O နဲ့ O ဆက်မယ်ဒါကြောင့်ဒီ structure ကိုရပါတယ်ဒါကိုဘာလို့ခေါ်လဲဆိုတော့ရှေ့က CH2 double bond CH2 ET လို့ခေါ်တယ်ဒါ ET ကို ozone ပေါင်းတော့ ET ozonite လို့နာမည်ပေးပါမယ်မပြည့်သေးပါဘူး formation of ozonite ပဲဖြစ်သေးတယ် ozonolysis မရသေးဘူး ozonolysis ဆိုတာပြန်ပြီးတော့ဖြိုခွဲမယ် ET ozonite ကို hydrolysis ရေတွင်းဖြိုခွဲမယ်ဘာလို့လဲဆိုတော့ zink အမှုတ်လေး catalyst လို့ပါတယ်ဒီ catalyst တွေဒီမြောက်ဘဝရေးထားတဲ့ဟာတွေကြံခဲ့လို့မရဘူးကြံခဲ့ရင်အမှတ်လျှော့လိုက်ပါမယ်အဲကြောင့် H2O ဒီ hydrolysis ရေတွင်းဖြိုခွဲတယ်လို့ပြောပါတယ်ရေတွင်းဖြိုခွဲတယ်ဆိုတော့ဒီ ET ozonite ဒီအပိုင်း3ပိုင်း bond 3ခုပြတ်သွားပါမယ်ပထမ bond တစ်ခါပြတ်မယ်တစ်ခါပြတ်ပြီးနောက်တစ်ခါပြတ်မယ်နှစ်ခါပြတ်ပြီးနောက်ခါထပ်ပြတ်မယ် bond ဒီ3ခုပြတ်ထွက်သွားပါတယ်ဒါကြောင့် hydrolysis ဆိုတာပြေးတွင်းပြီးတော့ပြိုကွဲသွားတဲ့ bond တွေပြတ်ထွက်သွားခြင်းကိုခေါ်တယ်ဒါဆိုကြည့်မယ်ဒီ O ဟာပြတ်ထွက်သွားတယ်ဒီ O ဒီဘာနဲ့ပေါင်းမလဲဆိုတော့ H2O နဲ့ပေါင်းမယ် H2O2 hydrogen peroxide ကိုပေးမယ်ဒါဆိုကြည့်လိုက်အပိုင်း3ပိုင်းဒီ ET ozonite ဟာအပိုင်း3ပိုင်းပြတ်ထွက်သွားပါတယ်တစ်ပိုင်းဒီဘက်မှာညာဘက်မှာတစ်ပိုင်းအပေါ်မှာတစ်ပိုင်းအပေါ်က O ကတော့ H2O2 နဲ့ပေါင်းသွားပြီဒီဘက်မှာနှစ်ပိုင်းကျတယ်ဒီမှာ CH2O ဒါကြောင့် CH2O ဒီဘက်တစ်ပိုင်းကိုကြည့်မယ်ဒီဘက်ပိုင်းပြမယ်ဒါကို formula ကြည့်တော့ CH2O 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 နှစ်ခါတူနေပါတယ် structure formula chemical structure လေးမှာနှစ်ခါရေးစရာမလိုပါဘူး2နဲ့ရေးလိုက်ရမယ် 2CH2O ဒါလေးကိုသိသားဖို့ကတချို့က molecule နှစ်ခုသာလို့ထင်ပါတယ်တကယ်တော့ ET ozonite ကို hydrolysis ဖြတ်ရင်အများကြီးအပိုင်းဘယ်နှပိုင်းပြတ်ထွက်သွားလဲဆို3ပိုင်းပြတ်ထွက်သွားတာကိုသိရပါမယ်ဒါကြောင့်ဒါလေးရေးပြထားတာပါတိုးတော့ CH2 CH2 ကိုမရေးပါနဲ့ 2CH2O လို့ရေးပါဒီနေရာမှာ CH2O တို့မို့ CHO ဆိုတဲ့အုပ်စုလေးပါလာပါပြီဒီအုပ်စုကိုနာမည်ပေးဖို့အတွက်ဒီနာမည်မပေးခင်မှာဒီအုပ်စုရဲ့နာမည်လေးတွေကိုပထမဆုံးပြောပါမယ်ဒီ CHO အုပ်စုကိုဘာလို့ခေါ်လဲဆိုရင် aldehyde လို့ခေါ်ပါတယ်ဒါကြောင့်တ
တနည်းအားဖြင့် CHO အုပ်စုပါလာပြီဆိုရင်နာမည် aldehyde ပါလာရင်မူရင်း alkane E ရဲ့နာမည်ကိုဖြုတ်ပြီးတော့အဲ့ E ရဲ့အဆုံးသက်နေရာမှာ AL ကိုပြောင်းပေးရပါမယ်ဒါကြောင့် RCHO နေရာမှာ H စားထုတ်မယ် HCHO or CH2 ကိုကာဗွန်တစ်လုံးဆိုတော့ methane E ကိုဖြုတ် AL ပေါင်းတော့ METHANAL methanal နာမည်ရပါမယ်နောက်က CH3CHO ကာဗွန်2 ethane ကို E ကိုဖြုတ် AL ပေါင်းစားလို့ပေါင်းမယ် ETHANAL ethanal ကိုရပါမယ်ဒါက IUPAC name ဖြစ်ပါတယ်သူ့မှာ compound name ရှိပါတယ် compound name ကတော့ IC acid ကို aldehyde ပြောင်းပေးရပါမယ်ကာဗွန်တစ်လုံးဆိုရင် formic acid ဖြစ်ပါတယ် formic acid မှာ IC acid ကိုဖြုတ် ALDE ပေါင်းတော့ FORM ဒါဒီ formic acid ကလာတယ်ပြီးတော့ aldehyde ပေါင်းတော့ FORMALDE HYDE formaldehyde နာမည်ရပါမယ်နောက် ethanol ဒီကာဗွန်နှလုံးဒီ acetic acid ကလာပါမယ် acetic acid မှာ IC acid ကိုဖြုတ် ADE ပေါင်း ACE TALDEHYDE acetaldehyde ACETD acetic acid ကအစနာမည်ကိုယူတယ်နောက်က IC နေရာမှာ aldehyde ပြောင်းရမယ်ဒါကြောင့် acetaldehyde ဖြစ်ပါတယ်ဒီနာမည်လေးဒီလောက်လေးတော့ကြက်ထားဖို့လိုပါတယ်ဒါကြောင့် HCHO or CH2O ကို methanol or formaldehyde CH3CHO ကို ethanol or acetaldehyde ဆိုတာကိုကြက်ထားပြီဆိုရင်ဒါလေးကိုဒီနာမည်လေးဒီလိုဆက်ဆက်တာကိုသိပြီဆိုရင်ပြန်သွားမယ် CH2O CHO ဆိုရင် aldehyde ဆို E ကိုဖြုတ် AL ပေါင်းကာဗွန်တစ်လုံးဆို methane ကဲ E ကိုဖြုတ် METHANAL methanol CHO ဒီကာဗွန်တစ်လုံး formic acid ဖြစ်တဲ့အတွက် IC acid ကိုဖြုတ် aldehyde ပေါင်း FORMALDEHYDE formaldehyde ဒါကြောင့်ဒီနာမည်လေးတွေကိုပထမအရင် systematic လေ့လာမယ်ဆိုရင်နာမည်ပေးရတာခက်မှာမဟုတ်တော့ပါဘူး example 1ကြည့်အောင် example 1ကာဗွန်3လုံးကိုရေးကြည့်အောင်ကာဗွန်3လုံးဆိုတော့ CH3CH double bond CH2 ကို ozone ပေါင်းမယ် plus O3 ပေါင်းရင် chloroform ဆိုရဲမေးစေလို့လေ CHCl3 ပေါင်းမယ်ပေါင်းကြည့်မယ်ပေါင်းကြည့်တော့ CH double bond CH2 မှာပေါင်းမယ်ဒါဆိုရင်ပေါင်းလိုက်ချိန်ကြရင်ဒီ CH double bond CH2 ဒီ double bond ပျောက်ထွက်သွားမှာတစ်လုံးချင်းဝင်မယ်ပေါ်မှာဝင်မယ်အောက်မှာအဲ့တော့ဒီ CH3 မှာလာဝင်လို့မရပါဘူး C double bond C မှာပဲဝင်လို့ရတယ် C double bond C ဒီဘာဘွန်မှမရှိတော့ပါဘူးတေချာကြည့်ပါ CH2 ဂျမ်းမှာဘာတော့မှမရေးပါနဲ့တော့လည်းမရေးနဲ့ဘာမှအမှတ်သားတစ်ခုမှမရှိပါစေနဲ့ရှိရင်အဲ့ဒါဒီဘွန်လို့ယူဆပြီးတော့အမှားပေးတတ်ပါတယ်ဒါဆိုဒီပြောက်သွားတဲ့ double bond ရဲ့ပေါ်မှာ O တစ်လုံးဒီပြောက်သွားတဲ့ double bond ရဲ့ဘယ်ကာဗွန်မှာအောက်မှာ O တစ်လုံးဒီပြောက်သွားတဲ့ကာဗွန်ရဲ့ညာကာဗွန်အောက်မှာ O တစ်လုံးဒါဆို addition O လုပ်ပြီးဒါဆိုဘွန်ဆက်မယ် DC ပြောက်သွားတဲ့ကာဗွန်နဲ့ O နဲ့ကိုဆက်မယ်ပြီးရင်ဒီ C နဲ့ O နဲ့ကိုဆက်မယ်ဒီ C နဲ့အောက်က O ကိုဆက်မယ်ဒီ C နဲ့အောက်က O ကိုဆက်မယ် O နဲ့ O ကိုဆက်အခုလိုလေ့ကျင့်သွားမယ်ဆိုရင်လွယ်လွယ်လေးနဲ့ရပါမယ်ကာဗွန်3လုံးဆိုတော့ propene မှာ ozone မှာတော့ propene ozonide မပြီးသေးဘူး hydrolysis လုပ်မယ် H2O နဲ့ synthase နဲ့ hydrolysis လုပ်မယ် hydrolysis လုပ်ရင်အပိုင်း3ပိုင်းတမို့ bond 3ခုပြတ်မယ်လို့အစကတည်းကပြောထားပြီးပြီပထမပြတ်မဲ့ bond ကဒီ bond ကဲဖြတ်ထွက်သွားပြီဒုတိယ bond ကဒီ bond ပြတ်မယ်ပြတ်ထွက်သွားပြီတတိယ bond ကအောက်က O နှလုံး bond ပြတ်မယ်ပြတ်ထွက်သွားပြီဒါဆိုရင်အပိုင်းဘယ်နှပိုင်းလဲဆိုတစ်ပိုင်းဒီဘက်တစ်ပိုင်းဒီဘက်တစ်ပိုင်းအပိုင်း3ပိုင်းထွက်လာပါတယ်ဒါဆိုအပေါ် O အပိုင်းကို H2O နဲ့ပေါင်းတော့ H2O2 ကိုပေးပါမယ်ဘယ်ဘက်က CH3CHO ပိုင်းရေးမယ် CH3CHO နောက်တစ်ပိုင်းက CH2O အစားတော့တူလို့ပေါင်းရတဲ့ခုကြတော့မတူပါဘူးဒီကကာဗွန်နှလုံးဒါကကာဗွန်တစ်လုံးဒါကြောင့်မတူတဲ့အတွက်ခွဲရေးပေးရပါမယ်ဒါဒီ CHO ဆိုတာ aldehyde အုပ်စုဖြစ်တယ် CHO ဆိုတာ aldehyde ဖြစ်တယ် aldehyde ဖြစ် E ကိုပြုတ် AL ပေါင်းကာဗွန်နှလုံးဆို ethane E ကိုပြုတ် AL ပေါင်း ETHANAL ethanol တခါကာဗွန်နှလုံးရဲ့ရိုးရိုးနှင်းက acetaldehyde acetic acid ကနေ aldehyde ပေါင်းလိုက် acetaldehyde တခါ CHO ဆိုတာကာဗွန်တစ်လုံး
methane methane eo ပြော a ပေါက် an methane တမို့ formic acid ကလာတဲ့အတွက် formaldehyde စသည်ဖြင့် aldehyde နာမည်လေးကြည့်ထားမယ်ဆိုရင်အခု equation ရေးတဲ့နေရာမှာနာမည်ပေးရမှာလွယ်ကူစွာပေးနိုင်ပါမယ်နောက်က hydroxylation hydro ဆိုတာ hydrogen နဲ့ oxy ဆိုတာ oxygen နဲ့ပေါင်းထားခြင်းဖြစ်ပါတယ်ဒါကြောင့် addition of OH group လို့ပြောလဲရပါတယ် addition of OH group ဆိုရင်တော့ပို့ပြီးတော့နားလည်ပါလိမ့်မယ်ဒါကြောင့် hydroxylation or addition of OH groups passing ethane into co-dilute or 1% potassium permanganate solution hydroxylation ဆိုရင်အမြဲတမ်း co-dilute or 1% potassium permanganate solution ဆိုတာကိုကြက်ထားဖို့လိုပါတယ်အဲ့တော့ ethane ကိုပေါင်းမယ် CH2 double bond CH2 ပေါင်းမယ် co-dilute 1% or co-dilute တမို့ 1% ပြောတဲ့အတွက် potassium permanganate ဒီ oxidizing agent ဖြစ်တယ်ဒါကြောင့်မြားပေါ်မှာရေးမယ် 1% KMnO4 တတိယပြ catalyst ဓာတ်ကူပေးတဲ့ပစ္စည်းလည်းဖြစ်တယ်တခါ oxidizing agent လည်းဖြစ်တယ် 1% KMnO4 လို့ပြောရခြင်းဒီရေထဲမှာ KMnO4 ဒီ 1% ပဲပါပါတယ်ဒီနေ့အပြရေတရားရေက99ဆိုရင် KMnO4 က1ပါမှာပဲတစ်စပဲပါမယ်အော်ကိုdiluteဒါဆိုရင်ဒီမှာ hydroxylation OH အုပ်စုပေါင်းခြင်းဒီမှာပြောတော့လေ 1% potassium permanganate solution လို့ပြောတယ်ပြီးတော့ဘာမှမပါဘူးဒါကြောင့်ဒီမှာနားလည်ရမှာက 1% potassium permanganate ပြောတဲ့အတွက် potassium 1ဆိုရင် 1% ဆိုရင် H2O က 99% ပါတာကိုမှတ်ထားပါမယ်ဒါကြောင့်ဒီမှာဒီဘယ်သူနဲ့တက်ပြလဲဆိုတော့ solvent ဖြစ်တော့ 99% ရေနဲ့တက်ပြပါတယ်တွတ်တော့ရေတစ်ခုတည်းလားမဟုတ်ပါဘူး potassium permanganate ဒီ oxidizing agent ဖြစ်တဲ့အတွက်သူဒီ oxygen ကိုထုတ်ပေးပါတယ်တွတ်တော့ထုတ်ပေးတဲ့ oxygen ဒီ molecular oxygen မဟုတ်ပါဘူး atomic oxygen ဖြစ်နေပါတယ်ဒီ atomic oxygen ကိုဒီ unstable ပါ O တလုံးရေးတာမရှိပါဘူးတွတ်တော့ O တလုံးနဲ့ရေးပြီးတော့ဒါကိုဘာခေါ်လဲဆိုရင် Nissen oxygen လို့ခေါ်တယ် Nissen oxygen တွေက unstable မတည်မြဲပါဘူးဒါဆိုရင်ဒီ Nissen oxygen ဒီဘယ်သူနဲ့ပေါင်းလဲဆိုတော့ H2O နဲ့ပေါင်းတယ်ဘယ်လိုပေါင်းလဲဆိုတော့ကြည့်မယ် H2O ဒီ H နဲ့ OH နဲ့꿰ပါမယ် H2O ဒီ H နဲ့ OH နဲ့ပေါင်းပြီးဒီ H နဲ့ O နဲ့ပေါင်းတော့ OH အုပ်စုနှစ်စုဖြစ်သွားပါတယ်ဒါကြောင့်နာမည်ကို hydroxylation တို့ addition of OH group လို့ခေါ်ရခြင်းဖြစ်ပါတယ်ထုံးစံနဲ့ဘယ်မှာပေါင်းမလဲ CH2 double bond CH2 မှာပေါင်းမယ်ဒီဘက်မှာ OH တစုဒီဘက်မှာ OH တစု double bond ဒီ single bond ဖြစ်မယ်ကဲကြည့်မယ် CH2 OH single bond CH2 OH ethyl OH အုပ်စုနှစ်စုဆို ethyl glycol လို့ခေါ်ပါတယ် OH အုပ်စုသုံးစုဆိုရင် glycerol လို့လည်းခေါ်တယ် glycerin လို့လည်းခေါ်တယ်အဲ့ဒါလေးကိုမှတ်ထားပါနှစ်စုဆိုရင် glycol သုံးစုဆိုရင် glycerol လို့လည်းခေါ်ပါတယ်အလှစီလေးက OH အုပ်စုသုံးစုရှိတာကိုတွေ့ရပါမယ် ethyl glycol မေ့သွားပြီethyl glycol မေ့သွားပြီဆိုရင်နောက်တစ်နည်းနဲ့ ethylene glycol လို့လည်းပေးလို့ရပါတယ်ဟော ethylene glycol မေ့သွားပြီသူ IUPAC နည်းနဲ့ပေးခြင်းနဲ့ကာဗွန်အကုန်လုံးစုပေါင်းနှလုံး ethane EO ပြော OH ပေါက် OH ပါတဲ့အတွက် OH ပေါက် ethanol သို့တော့ OH ဒီနှစ်စုဖြစ်တဲ့အတွက် diol position diol ဒီ1နဲ့2မှာရှိတဲ့အတွက်နောက်ဆုံး ethan 1 2 diol လို့လည်းပေးလို့ရပါတယ်ပြန်ပြောမယ်ကာဗွန်နှလုံးဆို ethaneဆို EO ပြော OH ပေါက် OH နှစ်စုဆို diol position 1 2ဒါကြောင့် ethan 1 2 diol လို့မြည်ရပါတယ်နောက်တစ်ခုနာမည်ရှိပါသေးတယ်ဒီ OH ကိုဘာလို့ခေါ်လဲဆို hydroxy ethane ကို derivative name လို့ခေါ်ပါတယ် ethane ကိုအခြေခံတဲ့ name မှာကာဗွန်နှလုံးဆို ethane OH က hydroxy 1မှာရှိတဲ့ 1 hydroxy 2မှာရှိတဲ့ 2 hydroxy ဒါဆို 1 hydroxy 2 hydroxy ဆို 1,2 dihydroxy ကာဗွန်နှလုံး ethane ဒါက ethane စစ်ပွားပြီးတော့ derivative IUPAC နည်းနဲ့ဖြစ်ပေးခြင်းဖြစ်ပါတယ် 1,2 dihydroxy ethane ဒါကြောင့်နာမည်လေးကျတဲ့နာမည်တစ်ခုသုံးနေပါတယ်နောက်တစ်ခုမှတ်ထားမှာ 1% KMnO4 solution ရဲ့အရောင်သည် violet ခရမ်းပြာရောင်ရှိပါတယ်အဲ့ဒီခရမ်းပြာရောင်သည်ပြောရည်သည် ethyl gas တွေဝင်သွားပြီးဆိုတာနဲ့အရောင်လေးဟာပျောက်သွားပါတယ် colorless တနည်းအားဖြင့်ဓာတ်ပြုတယ်လို့မျက်စိနဲ့မြင်နိုင်သောဓာတ်ပြုခြင်းများဖြစ်ပါတယ်
Isabel နေနဲ့ဆက်လက်ကြည့်လိုက်ရအောင်ကာဗွန်3လုံးကိုဆက်ပြီးလေ့ကျင့်ရအောင် 1% KiO4 ဆိုတာ1ရေက 99% KiO4 1% အဲ့ဒါမျက်မှတ်တာပါရေ 99% ဆိုတာ plus H2O KMnO4 က nickel oxygen ကိုထုတ်ပေးတယ် plus nickel oxygen H2O နဲ့ O နဲ့ပေါင်းရင် OH အုပ်စုနှစ်စုရမယ်ဒါဆိုရင်ပေါင်းမယ် CH3 မှာပေါင်းလို့မရပါဘူး C double bond C unsaturated carbon ဖြစ်တဲ့ C double bond C မှာပေါင်းမယ်ဒီဘက်မှာ OH တစ်စုပေါင်းမယ်နောက် carbon မှာ OH ပေါင်းမယ် double bond ဒီ single bond ဖြစ်သွားမယ်ဒါကြောင့် CH3 CHOH CH2 OH test မှာကျတော့ OH တွေကိုအောက်မှာတွဲလောင်းပြီးချပြီးတော့ရေးတယ်ကြိုက်လို့ရေးပါတူပါပဲဒါကြောင့် propylglycol နောက်တစ်နည်းက propylene glycol နောက်တစ်ခုကတော့ IUPAC နဲ့ alcohol အဓိကထားမယ် propan 1,2-diol ကာဗွန်3လုံးဖြစ်တဲ့ 1,2-diol နောက်ကတော့ ethane တနည်းအားဖြင့် alkane derivative ရေးမယ်ကာဗွန်3လုံး single bond ကြီးပဲရှိတဲ့ propane OH 1 hydroxy 2 hydroxy ဒါကြောင့် 1,2 dihydroxy ဒိုင်တစ်ခုကျန်ခဲ့ပါတယ်ဒီနေရာမှာဒိုင်လေးထပ်ပေးပါ 1,2 dihydroxy propane လို့ခေါ်ပါတယ်အဲကြောင့်နောက်တစ်ခုကတော့ကြံခဲ့မှာ violet KMOD violet ရောက်ရှိတယ်ဒါကြောင့်ဒီနာမည်ထဲမှာတော့အများကြီးရေးပေးမယ်တစ်လုံးပဲရေးပါသို့တော့ colorless ဆိုတာပါကိုပါရပါမယ်နောက်ကတော့ polymerization လို့လည်းခေါ်တဲ့ addition polymerization ဒီ polymerization ဒီ chapter 15မှာရှိသော addition polymerization ကိုကိုစားပြုပါတယ်ဒီ polymerization အကြောင်းကိုနားလည်ပြီးဆိုရင် chapter 15မှာရှိသော addition polymerization အကြောင်းကိုလည်းတည်တည်ချာချာနားလည်ပါမယ်ဒါကြောင့်ဆက်လက်ပြီးတော့ကြည့်ရအောင် CH2 double bond CH2 ပေါင်းမယ်အပူချိန်ကဘာလို့လဲဆိုတော့ about 1000 atm pressure က1000ကျော် atm pressure လိုပါတယ်နောက်တစ်ခုကတော့ heat အပူတိုက်ဖို့လိုပါတယ် poly ဆိုတာ many များစွာသောလို့အဓိပ္ပာယ်ရပါတယ် mass ဆိုတာပအစိတ်ပိုင်းဈေးရှင်းပေါင်းခြင်းတဘောကအစိတ်ပိုင်းများစွာကိုပေါင်းခြင်းလို့ခေါ်ပါတယ်တနည်းအားဖြင့် CH2 double bond ET များစွာကိုစတန်းရှည်ဖြစ်အောင်ဘာလို့မလဲဆိုတော့ပေါင်းတယ်ကာဗွန်စတန်းတွေဟာ CH2 ဝင်လာမယ် CH2 ဝင်လာမယ်စတန်းတွေကတဖြည်းဖြည်းကာဗွန်အရေအတွက်ဘာဖြစ်လာမလဲဆိုတော့များသွားပြီးတော့ပေါင်းခြင်းအချင်းဒီ ET အချင်းပဲ addition လုပ်ခြင်းကိုဘာလို့ခေါ်လဲဆိုတော့ addition polymerization လို့ခေါ်ပါတယ်အဲ့တော့ addition polymerization တို့ polymerization ပေါင်းမယ်ဆိုရင် double bond ပါမှသာ addition polymerization ဖြစ်ပေါ်ပါတယ်ပေါင်းဖို့ပေါင်းလေးကိုကြည့်မယ် CH2 double bond CH အောက်မှာကြည့်မယ် CH2 double bond CH2 ကြည့်မယ် double bond ဒီပြတ်ထွက်မယ်ပြတ်ထွက်ပြီးတော့ဒီကာဗွန်မှာပဲဘယ်ဖက်ညာဘက်မှာ bond တစ်ခုစီထပ်ထွက်လာပါမယ်တခါဒီလိုပဲနောက်ထပ်ဒီ CH2 double bond CH2 ရဲလာပြီးတော့ဒီဘက်မှာလာပေါင်းမယ် bond ပြတ်ထွက်သွားမယ်လာပေါင်းမယ်နောက်ထပ်ဒီ CH2 ဒီဘက်မှာလာပေါင်းမယ် double bond ဒီ single bond ပြတ်ပြီးတော့ချင်းပေါင်းမယ်ဟောဒီဘက်မှာပေါင်းမယ်ဘယ်ဘက်မှာပေါင်းလဲညာဘက်မှာပေါင်းလဲဆိုတော့စက်တက်ရတဖြည်းဖြည်းရှည်များပြားလာပါတယ်ဒါကြောင့်ဒါကိုဘာလို့ခေါ်လဲဆိုရင် polymerization တို့မို့ addition polymerization လို့ခေါ်ပါတယ်ဒါကြောင့်အပေါ်ကိုကြည့်ပါ CH2 double bond CH2 ဒီဘာဖြစ်လဲဆိုတော့ single bond ဖြစ်သွားမယ် CH2 single bond CH2 ဘယ်ဘက်မှာ bond တစ်ခုထွက်လာမယ်ညာဘက်မှာ bond တစ်ခုထွက်လာမယ်ဒီ bond ကအရေးအတွက်ဘယ်လောက်မှမသိတဲ့ဒီ bond ပေါ်မှာခွင်းခတ်မယ် bond ပေါ်မှာခတ်ရမယ် bond အပြင်မှာလည်းမခတ်ရဘူး bond အတွင်းမှာလည်းမခတ်ရဘူး bond ပေါ်မှာခွင်းခတ်မယ်အရေးအတွက်ဒီဘက်မှာလည်းအများကြီးလာမယ်ရှေ့မှာလည်းအများကြီးဆက်မယ်အရေးအတွက်မသိတဲ့အောက်မှာ n ရေးမယ်ဒါကြောင့်ရှေ့မှာဘာနဲ့မြောက်မလဲဆို n နဲ့မြောက်မယ်ထို့ကြောင့်ဒီ CH2 double bond CH2 ကိုဘာခေါ်လဲဆို ET လို့ခေါ်ပါတယ် ET အများကြီးဘာလို့ထားလဲ polymerize လုပ်ထားတယ်ဆက်ထားတယ်ဒါကြောင့် polyether လို့ခေါ်ပါတယ်တစ်ခါက polyethyl လေးလည်းခေါ်တယ် PE လို့လည်းသုံးပါတယ်နောက်ပို့ပြီးတော့ကျွမ်းကျင်အောင်ဆိုတော့နောက် example လေးနဲ့ကာဗွန်3လုံးကိုလေ့ကျင့်အောင် CH3 CH2 ကို about 1000 atm heat အပူတက်မယ်ဒါဆိုသူတို့အချင်းပေါင်းမယ် addition လုပ်မယ်ကဲ addition လုပ်အောင်ကြည့်မယ် CH double bond CH2 ဒီ double bond ဒီပြတ်ထွက်သွားမယ် single bond ဟောလာပေါင်းမယ်ဒုက္ခပြတ်နာဒီမှာ bond ကဒီကိုထွက်မှာသူဒီမှာလာရခံနေတဲ့ CH3
ထွက်လာမဲ့ဘုံကဘယ်ဘက်မှာထွက်မဲ့ညာဘက်မှာဘုံထွက်မဲ့ဒါဆယ်တန်းစစ်နဲ့ပဲရှင်းပြတာဖြစ်တယ်ဘယ်ဘက်မှာထွက်မဲ့ညာဘက်မှာထွက်မဲ့တိုးတော့ဒီမှာဘာလာခံနေလဲဆိုဒီစီကပြတ်ထွက်လာတဲ့ဘုံဒီဒဘယ်ဘုံပြတ်ထွက်လာတဲ့ဘုံဒီ CH3 ခံနေပါတယ်ဒါကြောင့် CH3 ခံနေတဲ့အတွက်ဒီ CH3 ကိုဒီတိုင်ရေလို့အစင်မပြေပါဘူးဒါကြောင့် CH3 ကိုအောက်ကိုဘာလုပ်လိုက်မလဲချလိုက်မယ်ဒါအောက်ချမှဒီကာဗွန်ဘုံကိုလောလောလတ်ရေးလို့ရပါမယ်ဒါကြောင့်အောက်မချရင်ရေးလို့မရဘူး C ဒဘယ်ဘုံ C တာရေးပြီးတော့ C ဒဘယ်ဘုံ C ကလွဲပြီးတော့ပါလာမှန်တယ်မြောက်အပေါ်ပဲတင်းတင်းအောက်ပဲတင်းတင်းအကုန်တင်ပေးရပါမယ်ဘာလို့ဆိုဒါမှသာ C ဒဘယ်ဘုံ C လာဆက်လို့ရပါမယ်ပြန်ပြောမယ် C ဒဘယ်ဘုံ C တာပေါ်လီမလိုက်လုပ်လို့ရတယ်ဒီ C ဒဘယ်ဘုံ C ကိုဆက်တန်းရှေ့ဖြစ်ဖို့တဲ့သူနဲ့ဘေးနားမှာရှိနေတဲ့ကာဗွန်အုပ်စုလေးကိုတက်မှရှိရင်အပေါ်တမို့အောက်ကိုချပေးပါဒါမှကဲပြတ်မယ်ဟောဒါဆိုရင်ပို့ပြီးတော့လွယ်ကူပါတယ်ဒါကြောင့်ဒီစီမှာဖြတ်မှာဖြစ်တဲ့အတွက်ဒီစီမှာရှိတဲ့နောက်ထပ်အနာသာစာထိုးအုပ်စုလေးကိုအောက်တမို့အပေါ်ဒီစီမှာလည်းကဲရှိခဲ့ရင်အောက်ကိုချမယ်တမို့အပေါ်တင်ပေးမယ်ဒါမှစီကနေပြီးတော့ဘုံလေးထွက်လာပါမယ်ဟုတ်ပြီဒါဆိုရင်ဒီပုံစံတိုင်းနောက်ထပ်တစ်ခုလာပြီးတော့ကတ်မယ်ဒီပုံစံတိုင်းဟောဒီပုံစံတိုင်းဒီ CH2 တိုင်းလာပြီးတော့ကတ်မယ်ဒါမှချစ်လို့ရဒါကြောင့်သူ့သာအတက်ထားရင်သူကချစ်လို့မရဘူးထက်ကုန်မှာရှုပ်ကုန်လိမ့်မယ်ဒါဆိုဒီဘက်မှာလာချစ်မယ် CH2 လာချစ်မယ် CH2 အောက်က CH3 ကိုသူ့ဘာသူပါလာလိမ့်မယ်ဒီဘက်မှာ CH2 လာဆက်မယ်ဒီဘက်မှာ CH2 လာဆက်မယ်ဟိုဘက်မှာဆက်လိုက် CH2 ဆက်လိုက်ဒီဘက်မှာ CH2 ဆက်လိုက်ဆက်ပေါင်းများစွာနဲ့အများကြီးဖြစ်လာပါမယ်ဒါကြောင့်ဒီလိုသဘောတရားကိုနားလည်ပြီးဆိုရင်ပထမဆုံးလောက်ရမယ့်လောက်က C ဒဘယ်ဘုံ C နားလည်ရပါမယ်ဒါကြောင့် C ဒဘယ်ဘုံ C ကိုပဲပေါ်မှာရေးမယ် C ဒဘယ်ဘုံ C ကိုပေါ်မှာရေးမယ်တနည်းအားဖြင့် C ဒဘယ်ဘုံ CH2 ကို C ဒဘယ်ဘုံ C ကို C စက္ကန့်ဘုံ C လို့ရေးမယ်ပြောမယ် CH ဒဘယ်ဘုံ CH2 ပဲကြည့်မယ်ဒီဟာကိုခဏထားတာ CH ဒဘယ်ဘုံ CH2 ကိုအပေါ်မှာရေးမယ် CH စက္ကန့်ဘုံ CH2 ဒီဘေးမှာရှိနေရင်အောက်ချရေးမယ်ဒီလိုရေးမယ်အောက်ချရေးမယ်အမြဲတမ်းမှတ်ထားမယ်စင်ကယ်ဘုံဒီဒဘယ်ဘုံဒီစင်ကယ်ဘုံရေးမယ်ဘေးမှာရှိရင်အောက်ကိုချရေးမယ်ဒါဆိုရင်အောက်ကိုချရေးမှဒီမှာဒဘယ်ဘုံပြတ်ထွက်သွားတဲ့အတွက်ဒဘုံပြတ်သွားတဲ့အတွက်ဒီကတ်နေတဲ့ကာဗွန်မှာနောက်ထပ်ဒဘုံထပ်တိုးမယ်ဒီကတ်နေတဲ့ညာဘက်ကာဗွန်မှာနောက်ထပ်ဘုံတစ်ခုတိုးမယ်ဒီဘုံပေါ်မှာခွင်းခတ်မယ်ပြီးရင်အရေးအတွက်ဘယ်လောက်မသိတဲ့အတွက်အန်လို့ရေးမယ်အန်ရေးအတွက်ဖြစ်တဲ့အတွက်အရှိကမော်လီကျူကို N နဲ့မြှောက်မယ်ဒါကြောင့်ကာဗွန်သုံးလို့ဖြစ်တဲ့အတွက် Plo-P မြောက်ကို polymerize လောက်ထားတဲ့အတွက် poly-Plo-P poly-Plo-Pine နဲ့သူမို့ PP လို့ခေါ်ပါတယ်ဒီသဘောတရားအနည်းငယ်သိပြီးဆိုရင် chapter 15မှာ addition reaction ကိုနားလည်ပါလိမ့်မယ် addition reaction သဘောတရားဒီတူပါပဲဒီမှာ KCl ပါလာရင်ဒီနေရာမှာ Cl ထည့်မယ်ဒီမှာ C6H5 ပါလာရင်ဒီနေရာမှာ C6H5 ထည့်လိုက်မယ်ကဲ၍ Cl အလုံးပါလာရင်ဒီ H နေရာမှာ Cl ထည့်လိုက်ရင်ပါပဲတိုးတော့ C ဒဘယ်ဘုံ CD C စင်ကဘုံ C ပဲဆက်ပေးရပါမယ်ကျန်တဲ့ကာဗွန်လေးကိုဆက်စရာမလိုဘူးကျန်တဲ့ကာဗွန်လေးကိုအပေါ်မှာထောင်လိုက်အောက်မှာထောင်လိုက်ကျက်တဲ့နေရာမှာထားပါတိုးတော့လာဆက်မဲ့ကာဗွန်ဒီ C ဒဘယ်ဘုံ C ကနေ C စင်ကဘုံ C ဒီအနီအောင်ပြထားတဲ့ကာဗွန်က added လာပြီးတော့ချိတ်ဆက်ပြီးတော့ polymerize လုပ်လို့ရပါတယ်လာပြီးတော့ဆက်တန်းရှေ့ဖြစ်အောင်ပြုလုပ်လို့ရပါတယ်ဒါကြောင့်ဒါကိုဘာလို့ခေါ်လဲဆိုရင် polymerization လို့ခေါ်ပါတယ်lesson စနစ်ကဒီနေရာပါပဲရပ်ပါမယ် lesson study မှာဘာတွေပါမလဲဆိုတော့ alkane နဲ့ alkene ရဲ့ distinguish ကွဲပြားခြားနားချက်ပါပါမယ်နောက်ခုကတော့ alkane နဲ့ alkene distinguish တွေပြီးရင် alkynes ပိုင်းနည်းငယ်ပါဝင်လာပါမယ်အားလုံးကိုကျေးဇူးတင်ပါတယ်